ဒီမိတိုင်းဖြစ်ခြင်းလည်းဖြစ်ပါစေသီလတိဟုသောမြေပေါ်မှာယက်တည်ပြီးစင်ကြယ်ကြယ်လှူဒန်းကြပါသံတဇွန်လှူခြင်းလည်းလှူပါစေသံတဇွန်ဖြစ်ခြင်းလည်းဖြစ်ပါစေသီလတိဟုသောမြေပေါ်မှာယက်တည်ပြီးစင်ကြယ်ကြယ်လှူဒန်းခဲ့မယ်ဆိုရင်ဒီလှူဒန်းနေတဲ့ဆွမ်းရဲ့စွမ်းအင်ဒီ90တကဘာတိုင်တဲ့အပေကိုအပေဘေးမှထုတ်ဆောင်ကြတင်ပေးနိုင်တဲ့စွမ်းအားရှိပါတယ်ပန်းတစ်ဝဲလှူဒန်းနေတဲ့ဒါနစွမ်းတစွမ်းလောင်းလှူနေတဲ့ဒီဒါနဒိဋ္ဌိတမ္ပါဏအမိယနေတဲ့သောတာပတ္တိမဉ္ဇဉ်အမြင်နှင့်ပြည့်စုံတဲ့သူတော်ကောင်းတွေတည်ရှိရဖြစ်တဲ့ဒီသာသနာတော်တွင်မှကျက်ချစိတ်ပြည့်ရတဲ့အတွက်အခွင့်အရေးတွေသိပြီးတော့လာပါတယ်နော်ဒီတော့ဒီပိဿတယိလသမာဒာနိယမထေအလောင်းလျာလေးကြည့်လိုက်မယ်ဆိုရင်အနောမတ္တိမြတ်စွာဘုရားသာသနာတော်တွင်၌သူတော်ဘာအိမ်မှာအလုံသမအဖြစ်နဲ့ကပ်ရပြီးအသက်မွေးနေရတဲ့ပုဂ္ဂိုလ်တဦးဖြစ်တော်လဲဒီလာဒီဟုသောမြေပေါ်မှာစင်စင်ကြယ်ကြယ်ရပ်တည်ပြီးတော့မှဒါနဒီဟုသောမျိုးစေ့ကိုမိမိစွမ်းအားရှိသောကျဲချစိတ်ပြုခဲ့တဲ့အတွက်ရောက်လျက်ဘဝမှာစည်းစိမ်ဥစ္စာကျွဲဝချမ်းသာရတယ်တပံဘုရားရှင်ရဲ့သာသနာတော်တွေမှာအစဉ်အတက်အမြင့်မားဆုံးဖြစ်တဲ့ယုတ်ဒီနာနိဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာသိအောင်ပညာမျိုးစေ့ကောင်းတွေကိုလည်းကျင့်ချက်စိတ်ပြုခဲ့တယ်ထူထောင်ခဲ့တယ်ဒီအသိလေးမှဉာဏ်ပညာမျိုးစေ့ကောင်းတွေကိုကျင့်ချက်စိတ်ပြုပြီးထူထောင်ခဲ့တဲ့အတွက်ကြောင့်လည်းဒီပုဂ္ဂိုလ်ဒီဘာဖြစ်လဲရောက်လျာဘဝမှာဉာဏ်ပညာကြီးမားရတယ်သို့တော့သူ့ရဲ့ဉာဏ်ပညာအစဉ်အတန်းဒီဘယ်လောက်အထိကြိုးစားအထုတ်ခဲ့တယ်ဆိုတာတော့စာပေမှာဖော်ပြထားတာအတိအကျမရှိတဲ့အတွက်အတိအကျတော့မပြောနိုင်ဘူးသို့တော့ဉာဏ်ပညာကြီးမားရခြင်းအကြောင်းနဲ့မှာတော့ဘုရားရှင်ရဲ့သစ္စာလေးပါးနဲ့စနေတဲ့သူတို့သစ္စာတမ္မာတိဋ္ဌိဉာဏ်တစိတ်တိတ္တကိုရရှိခဲ့ရင်တော့ဉာဏ်ပညာအလုံးကြီးမားခြင်းအကြောင်းအထောက်ပံ့ဖြစ်တယ်လို့ဒီလိုပဲမှတ်ပါနော်ဒါကြောင့်ဒီအမျိုးကောင်းသားလေးကသန္တရာခိကျင်လီကိုက်မှာဘယ်ဘုံဘဝပဲရောက်ရောက်သူများတဲ့ပိုးပြီးတော့ရုပ်လှတယ်သူများတဲ့ပိုးပြီးစီစဉ်ဥစ္စာကျွဲဝချမ်းသာတယ်သူများတဲ့ပိုးပြီးတော့အတိအလိမ္မာဉာဏ်ပညာကြီးမားတယ်လောကမှာလူတွေဒီနေ့အလေးကရုပြုတ်ပြီးရှားဖွေနေတာဒီသုံးခုပဲမဟုတ်ဘူးလားဒီသုံးခုကိုဘုရားရှင်သာသနာတော်တွင်မှဖြစ်ကျင်လိုက်တဲ့သီလသမာဓိပညာသိက္ခာ၃ရပ်အကျင့်မြတ်ကအပြည့်အဝပေးစွမ်းနိုင်တဲ့စွမ်းအားရှိတယ်ဆိုရင်ဒီသီလကျင့်စဉ်ဒီသမာဓိကျင့်စဉ်ဒီပညာကျင့်စဉ်တွေကိုအမိအယကြိုးစားအထောက်ထားဖို့မကောင်းဘူးလားသိကောင်းတယ်ဘာဖြစ်လို့လဲဒီအသိလိမ္မာဉာဏ်ပညာတွေကအပေဘေးကြီးမှမကြရအောင်သူကထုတ်ဆောင်ကဲတင်ပေးနိုင်တဲ့စွမ်းအားအပြည့်အဝရှိနေတယ်ဒီပိဿသီလသမာဒာနိယမထေအလောင်းလျာကြီးပေါ့တသင်္ချေနဲ့ကဘာတသိတသင်္ချေဆိုတာကသင်္ချာဆရာတို့ရဲ့အယူဆအရပြောရင်တော့တစ်နောက်မှာ3ညအလုံးပေါင်း140ရှိတယ်နော်ကဘာပေါင်းတစ်နောက်မှာ3ညအလုံးပေါင်း140လောက်ရှိတယ်အဲ့ဒီဟိုဘက်ကိုနောက်ထပ်ကဘာတသိတသင်္ချေနဲ့ကဘာတသိကလာဘာလို့အပယ်4ပါးမှရန်နှခွင့်ရတယ်ဆိုရင်ဒီလောက်ကြီးကျယ်နေတဲ့အကျိုးတို့ကြီးဟာသာလွန်မြင့်မြတ်တဲ့မွန်မြတ်တဲ့အကျိုးတို့တစ်ခုလို့မပြောနိုင်ဘူးလားပြောနိုင်ဒါအခြေခံပါလေလို့မြည်တော့ဗရဏဂုံကိုအခြေခံပြီးစောင့်တည်ထားတဲ့သီလရဲ့စွမ်းအားပဲဘုရားစစ်ဘုရားမှန်တရားစစ်တရားမှန်သံဃာစစ်သံဃာမှန်ကိုအသက်စွန့်လွတ်လှူဒန်းပြီးစောင့်တည်ထားအပ်တဲ့ဒီဗရဏဂုံနှင့်၅ပါးသီလတို့ရဲ့စွမ်းအင်အကျိုးအာနိသင်ကြောင့်တသင်္ချေနဲ့ကဘာတသိအပယ်၄ဘုံတစ်ခါမှမရောက်ခဲ့ရဘူးကိုကျင့်သီလခံမြဲခြင်းဒီပိဿုပံတန္တရာနှစ်ဖြာမှအကျိုးမကြည့်ဘူးလားသိကြည့်တယ်နောက်ဆုံးဥစဉ်တို့မြတ်စွာဘုရားပွင့်ထွန်းပေါ်ပေါက်တော်မူလာတဲ့အချိန်ဆိုကြစို့သာဝတိပြည်မှာအမျိုးကောင်းသားလေးတို့လာဖြစ်ပါတယ်ရှေ့ခေတ်ယဉ်ကျေးမှုအရာဝါဆိုဂန်ဤအချိန်ကာလကြတော့မိဘနှစ်ပါးက၅ပါးသီလခံယူဆောက်တည်ကြတယ်ထိုချိန်ခါကဘုရားရှင်လက်ထက်တော်ကသာဝတိကောသလတိုင်တိုင်းကိုခြုံငုံပြီးပြောရင်တော့လူကြီးတန်ပေါင်း80ခန့်လောက်ရှိတယ်လို့အဆိုရှိတယ်နော်ဒီလူကြီးတန်ပေါင်း80ခန့်လောက်မှာအရိယာတော်ကောင်းသည်တန်ပေါင်း50လောက်ရှိတယ်
ငါးပါးသီလကိုကျင့်သီလဖြူစင်ဖြောင်းစင်းပြီးတော့ခိုင်မြဲနေတဲ့သူတော်ကောင်းကတန်ပေါင်း90လောက်ရှိနေတော့ထိုဒေသဟာဒီကကြီးမှတ်မြောက်ပြီးကြည်စမ်းချမ်းသာမဲ့ဒေသဖြစ်မလားဆင်းရဲမဲ့ဒေသဖြစ်မလားချမ်းသာမဲ့နော်ရန်သူငါးတံဘေးရန်နေမှတော်တော်လေးကင်းဝေးနိုင်တဲ့ဒေသတစ်ခုတော့ဖြစ်တယ်ဘုဒ္ဓရှင်ယရဏသုံးပါးကိုကိုယ်ွယ်စိတ်ကနေတဲ့ဥပဒကဥပတိကာမဒါယကဒါကမအပေါင်းကတော့15 သန်းလောက်ရှိမယ်လို့ခန့်မှန်းရတယ်နော်သာသနာ့ဘအယုဆရှိနေတဲ့ပုဂ္ဂိုလ်တွေက9 သန်းလောက်ပဲရှိမယ်ဒီတော့ဒီပိဿသီလသမာဒါနိယအလောင်းဖြစ်တဲ့မထေရအလောင်းလျက်အမိဘနှစ်ပါးကပုဒ္ဓဇင်ထဲမှာပါဝင်မလားအရိယသူတော်ကောင်းနဲ့ပါဝင်မလားတော့အတိအကျမပြောနိုင်ဘူးပေါ့သာမဖော်ပြမထားလို့နော်ရှင်းချင်းယဉ်ကျေးမှုအရာဝါဆိုကဏိပြီဆိုရင်တော့ငါးပါးသီလကိုကျင့်သီလကိုစောင့်တည်ကြတယ်ဒီလိုစောင့်တည်တဲ့အပိုင်းမှာဝိထုဇာကြောင်းသွာလာပုံလေးတွေနဲ့ဦးဇင်းတို့သာဝကတို့ရဲ့တရားရပုံအပိုင်းလေးတွေကိုဆက်ဆက်ကြည့်မယ်ဆိုရင်တော့ယဟန်တော်တစ်ပါးပါးဓမ္မစောင့်တည်တယ်လို့ပဲယူဆရပါတယ်။ဘာကြောင့်လဲ။ပုဂ္ဂိုလ်တ attva တူမေဖို့နိဗ္ဗာန်ကိုရခြင်းသည်ပရတောခောတအထုသဖြင့်သောတာပတ္တိမဉ္ဇဉ်ဘုံဉဏ်ကိုရရှိခြင်းသည်ပရတောခောတလို့ခေါ်တဲ့ဘုရားရှင်ဓမ္မတော်၎င်းဘုရားရှင်ဒီပိသသာဝကတူဓမ္မတော်၎င်းသစ္စာလေးပါးနဲ့စတဲ့တရားစကားကိုကြားနာခွင့်ရရှိမှသာလျှင်မေဖို့နိဗ္ဗာန်ကရနိုင်တယ်သောတာပတ္တိမဉ္ဇဉ်ဘုံဉဏ်ရနိုင်တယ်ဒါကြောင့်ဝါဆိုကဏိကာလအချိန်မှာမိဘနှစ်ပါးကယဟန်တော်တစ်ပါးပါပေါ့မိမိတို့အိမ်ကြွနေကြတော်လကောင်းသို့မဟုတ်ကိုယ်ွယ်စည်းကတဲ့ယဟန်တော်တစ်ပါးပါတော်လကောင်းပေါ့နော်ကြုံကြိုက်လို့ထိုယဟန်တော်တစ်ပါးထံနဲ့ငါးပါးသီလခံယူဆောက်တည်တဲ့အချိန်ဆိုကြစို့ထိုချိန်ကမှဒီအမျိုးကောင်းသားလေးက9 နှစ်သားပဲရှိသေးတယ်မိဘတွေငါးပါးသီလခံယူဆောက်တည်နေတဲ့အချိန်ကမှဒီကလေးကအနားကထိုင်ပြီးတော့နားထောင်နေလိုက်တဲ့အချိန်ကမှဘာဖြစ်လာလဲဟိုးတသိန်းချင်းနဲ့ကဘာတသိန်းတဲ့ကအနောမတတ္တိမြတ်စွာဘုရားသာသနာတော်မှာမိမိဆောက်တည်ကျင့်သုံးခဲ့တဲ့ငါးပါးသီလကိုဖြတ်ခနဲ့ချက်ချင်းသွားပြီးတော့အမှတ်ရတယ်။ကောင်းမှုကုသိုလ်တို့မြည်သည်အနည်းငယ်ပင်ဖြစ်ခြင်းဖြစ်ပါစေ။အာကိုဒိတ်လောက်အောင်ပြုစုပြုထောင်ထားခဲ့ရင်တစ်ချိန်မှအကျိုးပေးဖို့ရန်အခါခွင့်နေသိသိလာ။ငါးပါးသီလဆောက်တည်ခဲ့တဲ့မိမိကိုကျင့်သီလတွေပြန်ပြီးဆန်းစီလိုက်တော့သိဝမ်းသာတယ်ပိဋိပမောဇ္ဇတရားတွေဖြစ်နေတော့စိတ်စရိတ်တွေချမ်းသာတယ်ချမ်းသာနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအေးချမ်းမှုပတ္တိတရားတွေဝင်လာတယ်ပတ္တိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာစိတ်စရိတ်တွေအေးချမ်းလာပြီဆိုရင်စိတ်တည်ကြည်မှုတမာတိကဝင်လာပြီထိုတမာတိတည်ကြည်နေတဲ့အချိန်ကမှဒီယဟန်တော်ကလည်းသစ္စာလေးပါးနဲ့စတဲ့တရားစကားဟောကြားနေတယ်လို့ယူဆရပါတယ်နော်ထိုအချိန်ကမှဒီကလေးသူငယ်ကစိတ်ဓာတ်တည်ကြည်နေတော့သမထဝိပဿနာဘာဝနာကျင့်စဉ်တွေကိုဆက်လက်ပြီးကျင့်ကြံကြုတ်ကိုပွားများအထောက်လိုက်တာထိုတထိုင်အတွင်းမှာအရတ္တဖို့တည်သွားတယ်လို့စာမှာဖော်ပြထားတယ်ဒီကကြီးဒီ9 နှစ်သားအရွယ်မှာယဟန္တာဘဝသို့ရောက်ရှိသွားတယ်ဆိုလို့ရှိရင်ကောင်းမလားမကောင်းဘူးလားသိကောင်းတယ်အ ਨੇ ဆုံးချီးကျူးရတဲ့ဒုက္ခကတော့မလွတ်ဘူးလားလွတ်သွားမယ်ဟုတ်တယ်မဟုတ်လားဒါကြောင့်ဦးဇင်းတို့သန္တရာဝဆင်းဒုက္ခကြီးကိုကုန်ခန်းစေနိုင်တဲ့စွမ်းအားဒီဘယ်မှာရှိနေလဲလို့မေးရင်ဒီတရဏဂုံနဲ့ငါးပါးသီလမှာအခြေခံထားတယ်။ဒါကြောင့်ဒီတရဏဂုံကိုမဆောက်တည်သေးဘူးလား။ဆောက်တည်သေးတယ်။ဒီတရဏဂုံအလွန်တန်ဖိုးရှိနေတဲ့ဒီတရဏဂုံလေးကိုလည်းညှို့နှံ့တော့အောင်ပြုလုပ်သင့်သလား။မပြုလုပ်သင့်ဘူး။ဒီတရဏဂုံပြည့်စည်အောင်လည်းပြုလုပ်သင့်သလား။မပြုလုပ်သင့်ဘူး။နော်။တစ်ချက်ပြောလဲစတဲ့ဒီဝေလာမပုံနာကြီးအကြောင်းကိုဘုရားရှင်ဟောရင်ဖြင့်နော်ဒီသီလမှာရင်ဘုရားရှင်ကတော့တရားတော်မြည်သည်အဆုံးမတတ်ပါဘူးနော်ဒီတော့ကိုကျင့်သီလခိုင်မြဲခြင်းနဲ့ဘာကပို့ပြီးအကျိုးကြီးတယ်လို့မေးတော့ယောဇအန္တမသောခန္ဓေဟနာမတ္တမိမေတ္တာစိတ်တံဘာဝေယနွားတို့တစ်နှစ်ခန့်နန္တာတရှုခန့်အချိန်ခါကာလလောက်ကလေးမေတ္တာဇံကိုဝင်စားမယ်ဆိုရင်ထိုမေတ္တာဇံဝင်စားခြင်းကခုနကတရဏဂုံသီလအကျိုးအာနိသင်တဲ့ပို့ပြီးကြည်ကျယ်ပုံဖြိုးမြတ်မြတ်တဲ့အကျိုးရှိတယ်။ဘာကြောင့်လဲ။တရဏဂုံသီလကြောင့်ရနိုင်တဲ့အကျိုးကလူချမ်းသာနဲ့ချမ်းသာပဲရှိတယ်။လောကီတရဏဂုံပြောတာနော်။လောကုတ္တရတရဏဂုံမဟုတ်ဘူး။ဒီတော့ဒီလောကီတရဏဂုံရဲ့အကျိုးကလူချမ်းသာနဲ့ချမ်းသာကိုသာရစေနိုင်တဲ့စွမ်းအားရှိတယ်။ဒီမေတ္တာဇံဥဆောင်နေတဲ့ဇန်သမာဓိတွေရဲ့စွမ်းအားသို့မဟုတ်မေတ္တာဇံနဲ့တကွာသောဇန်သမာဓိတွေရဲ့စွမ်းအင်ကဗြဟ္မချမ်းသာကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်လူချမ်းသာနတ်ချမ်းသာဒီဗြဟ္မချမ်းသာနဲ့တိုင်းတာနှိုင်းဆန်လိုက်ရင်လူချမ်းသာနတ်ချမ်းသာကငမွဲကလေးဖြတ်တာထ
ဖြစ်တယ်ဗြဟ္မချမ်းသာကတက်တန်းအပြင်လည်းကြီးကျယ်တယ်စည်းစိမ်အပြင်လည်းကြီးကျယ်တယ်ဇာဝနေရအတွက်ရုန်းကန်ရောက်မှုဘာမှမရှိဘူးစားမှုတောက်မှုမရှိဘူးယောက်ျားမရှိဘူးမိန်းမမရှိဘူးဘုံတရံအသွင်အပြင်ကြည့်လိုက်လို့ချင်းယောက်ျားအသွင်တန်တန်အဖြစ်တည်ရှိပေမဲ့လို့ဝိရိဒဘာဝယုတ်အဋ္ဌိဘာဝယုတ်လို့ခေါ်ဆိုအပ်တဲ့ဘာဝယုတ်ဒီထိုပုဂ္ဂိုလ်ရဲ့တန်တမှာမရှိဘူးကာမဂုဏ်ခံစားဖို့ရအတွက်ကာယအကြည်တတ်တို့ဇီဝအကြည်တတ်တို့လျှာအကြည်တတ်တို့ဂာဏအကြည်တတ်တို့မရှိဘူးဇဂ္ဂုအကြည်တတ်နဲ့သောတာအကြည်တတ်ပဲရှိတယ်ဇဂ္ဂုအကြည်တတ်ကယရဏသုံးပါးကိုဖုံးမြော်စိကပ်ဖို့ကိုယ်ွယ်စိကပ်ဖို့အတွက်သောတာအကြည်တတ်ကသစ္စာလေးပါးနဲ့စတဲ့တရားစကားတွေနာကြားခွင့်ရရှိဖို့အတွက်ဒီအကြည်တတ်နှစ်ခုပဲရှိနော်ဒါကြောင့်သူတို့မှာအာယုံ၅ပါးကာမဂုဏ်တရားကိုလည်းခံစားမှုမရှိဘူးစားရည်တောက်ရည်ဆိုတဲ့လုပ်ငန်းခွင်တွေလည်းဘာမှမရှိဘူးပိဋိဘက်ကဇံပိဋိလေးစွန့်အင်ကြောင့်အာဟာရတတ်တွေပြီးတော့အနေတယ်ဘာမှအထွေအထူးမစားတော့ဘူးနော်အဲ့ဒီလိုနေလိုက်တာကဘာဟိုအထက်တန်းကြနေတဲ့နေဝတညာနဲ့တညာရဏဘုံဆိုလို့ရှိရင်ကဘာဘုံ7400အထိသက်တမ်းရှိတယ်လူဘောဇရဘုံဤတက်ကထိတ်တန်းရောက်နေတဲ့အဂဏိတဘုံဆိုရင်ကဘာဘုံ18000အထိသက်တမ်းရှိတယ်သို့တော့ဒီသုဒ္ဓဝတ္တငါဘုံကတော့အနာဂယဟနာအရိယတော်ကောင်းဒေတာနေနိုင်တဲ့ဘုံဖြည့်ချင်းကြောင့်ပုထုဇဉ်ပုဂ္ဂိုလ်ရဲ့အတွက်ယူဘောဇရဘုံဤတက်ကအထွတ်ထိပ်တော့ရောက်နေတဲ့ဘုံဆိုရင်တော့ဝေဟဘုံပေါ့ကဘာဘုံ900အထိသက်တမ်းရှိပါတယ်နော်ဒါကြောင့်မေတ္တာဇံဝင်စားခြင်းသည်တရဏဂုံသီလတဲ့ပို့ပြီးတော့အကျိုးအာနိသင်ကြီးတယ်မေတ္တာဇံတဲ့ကိုဘာကပို့ပြီးအကျိုးကြီးလဲလို့မေးတော့ယောဇဣစရသင်္ကတမတ္တံပိအနိစ္စတင်ညာဘာဝေယဣတံတတောမဟာဖလတရံယောဇအကျင့်ပုဂ္ဂိုလ်ဒီကဣစရသင်္ကတမတ္တံပိလက်ဖြစ်တတွင်မြတ်တော်လည်းပဲအနိစ္စတင်ညာအနိစ္စတင်ညာကိုဘာဝေယပွားများအထုံညာဣတံဤအနိစ္စတင်ညာကိုပွားများအထုခြင်းသည်တော်ထုံမေတ္တာဇံကိုဝင်စား၍နေခြင်းထက်မဟာဖလာတရံကြီးကျယ်ဖွံ့ဖြိုးသာလွန်မြင့်မြတ်သောအကျိုးရှိပေ၏စဉ်းစားကြည့်စမ်းပေါ့နော်မိမိတို့ရရှိနေတဲ့အခွင့်အလမ်းပေါ့တန်ဖို့ဘလောက်ကြီးတယ်ဆိုတာရုပ်တည်နာနေဟုတ်တိုင်းမှန်စွာသိတယ်အကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှန်စွာသိတယ်အကြောင်းတရားတွေကတော့ဒီရုပ်နာနေရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဟုတ်တိုင်းမှန်စွာသိတယ်ဒီလိုသိတဲ့အသိဉာဏ်တွေဘလောက်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးရှိတယ်ဒီနေရာမှာဘုရားရှင်ဆွလိုနေတဲ့လက်ရှိတည်းလောက်ကလေးအနိစ္စတင်ညာပွားခြင်းဆိုတာကတော့မဲ့ညာဖိုးညာကိုအနန္တရတတ္တိနဲ့ကျေစုပြုပေးနိုင်တဲ့အနိစ္စတင်ညာမျိုးကိုဆိုလိုနေတယ်အနိစ္စတင်ညာတော့မဟုတ်ဒုက္ခတင်ညာတော့မဟုတ်အနတ္တတင်ညာတစ်ခုခုကိုဆိုလိုပါတယ်နော်ဒီအနိစ္စတင်ညာကဘာကြောင့်အကျိုးကြီးရတယ်လို့မေးရင်သောတာပတိမဲ့ညာဖြစ်ခဲ့မယ်ဆိုရင်အပေတန္တရဝစီရဲ့ဒုက္ခကိုကုန်ခန်းစေနိုင်တဲ့စွမ်းအားရှိတယ်။သက္ကာတဂမိမဲ့ညာဖြစ်ခဲ့ရင်ကာမ7ဘုံတစ်ချိန်ပဲပြန်လန်းစေနိုင်တဲ့စွမ်းအားရှိတယ်။အနာဂမိမဲ့ညာဖြစ်ခဲ့ရင်ကာမ7ဘုံဆိုတဲ့တန္တရဝစီရဲ့ဒုက္ခအကြီးကိုကုန်ခန်းစေနိုင်တဲ့စွမ်းအားရှိတယ်။အရဟတမဲ့ညာဖြစ်ခဲ့မယ်ဆိုလို့ရှိရင်30ဘုံမှာခံစားရမယ့်တန္တရာဝစီရဲ့ဒုက္ခအလုံးကိုကုန်ခန်းစေနိုင်တဲ့စွမ်းအားအပြည့်အဝရှိနေတယ်။ဒါကြောင့်ဗြဟ္မချမ်းသာတဲ့တန္တရာဝစီရဲ့ဒုက္ခအကြီးကိုကုန်ခန်းစေနိုင်တဲ့စွမ်းအားကပို့ပြီးတော့ကြီးကျယ်ဖွံ့ဖြိုးမြတ်တဲ့အကျိုးမရှိဘူးလားရှိတယ်။ဒီတန္တရာဝစီရဲ့ဒုက္ခကိုကုန်ခန်းစေနိုင်တဲ့ဆိုတာကအသင်္ကရတအနိတ္တနိဗ္ဗာန်ကိုမျက်မှောက်ပြုရမှကုန်ခန်းစေနိုင်တဲ့စွမ်းအားရှိတော့ဒီတော်ကောင်းသည်ပရိနိဗ္ဗာန်မစံမီစัจ जा ကာလမိမိရရှိနေတဲ့ဖလသမဘတ်တွေကိုဝင်စားပြီးနိဗ္ဗာန်အသင်္ကရတအနိတ္တနိဗ္ဗာန်ရဲ့တန်တိဒုက္ခအယတ္တကြီးကိုမိမ့်မိန်ရှက်ရှက်အာရပါရသုံးဆောင်ခံစားနေမယ်ဆိုရင်လည်းခံစားလို့မရဘူးလားခံစားလို့ရနိုင်တယ်ဒီအခွင့်အလမ်းနေဒီနေ့ယရနာသုံးပါးကိုကိုယ်ွယ်စိကနေတဲ့သူတော်ကောင်းများကြိုးပမ်းခဲ့မယ်ဆိုရင်မရနိုင်သေးဘူးလားရနိုင်တဲ့အခွင့်အလမ်းရှိပါတယ်ဒါကြောင့်သာသနာတော်မှာယုံကြည်တဲ့တရားတရားအပြည့်အဝရှိနေတဲ့သူတော်ကောင်းတွေကသာသနာတွင်ကြုံကအစဉ်အတန်းအမြင့်မားဆုံးဖြစ်တဲ့ကံလေးတွေကိုပြည့်စုံပြည့်ထောင်ထားပြီးဖြစ်ဖို့သိကောင်းတယ်အစဉ်တန်းမြင့်တဲ့ကံကိုပြည့်စုံပြည့်ထောင်မှအစဉ်အတန်းအမြင့်ဆုံးဖြစ်တဲ့အကျိုးတရားတွေကိုရရှိ
ဒီချက်နဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကဝေလာမသုတ်တံစသည်တို့၌လာရှိတဲ့အတိုင်းဆိုပြီးတော့ဒီလိုဖွင့်ထားတဲ့အတွက်ဒီကဆရာတော်ကလည်းဝေလာမသုတ်တာတိတိအာတိတတေနအက္ခပရတာတသုတ်တာတိနာသင်္ကောတတဘောဝေလာမသုတ်တံစသည်တို့မှလာရှိတဲ့အတိုင်းလောကီတရဏဂုံကြောင့်ရရှိနိုင်တဲ့အကျိုးအာနိသင်တွေကိုသိပါလို့ပြောလိုက်တဲ့အတွက်စသည်ဆိုတဲ့အဖြစ်အက္ခပတာရသုတ်တံစသည်ကိုရည်ညွှန်းထားတယ်လို့ဒီကဆရာတော်ကဖွင့်ထားတယ်နော်ဒီတော့ဒီအက္ခပတာရသုတ်တံအကြောင်းလေးကိုနည်းနည်းနားကြည့်ကြရအောင်နော်မြတ်စွာဘုရားကအက္ခပတာရကြီးညိုမှုအသာဆုံးအမြတ်ဆုံးကိုကြီးညိုမှု၄မျိုး၄စားခွဲပြီးဟောထားတယ်သင်္ကုတ်တော်ပါဠိတော်ပထမတွဲစတုကနိပပတာဒသုတ်တံဆိုပြီးတော့သုတ်တံတစ်ခုအဖြစ်မြတ်စွာဘုရားဟောထားပါတယ်နော်သတ္တရောမေဘိခဝေအက္ခပတာဒဘိခဝေစေတယံတို့အက္ခပတာဒအသာဆုံးအမြတ်ဆုံးနဲ့ကြီးညိုခြင်းတို့ဒီကဣမေသတ္တရောဤလေးမျိုးတို့သည်အသာဆုံးအမြတ်ဆုံးကိုကြီးညိုတယ်ဆိုတဲ့ကြီးညိုမှုဘယ်နှမျိုးရှိတယ်၄မျိုးကတမေသတ္တရောအဘယ်၄မျိုးတို့ဤဟုမူကားယဝတဘိခဝေတတ္တအဘဒဝဒိပဒဝသရုပဒဝဘုဗ္ဗဒဝရူပိနောဝအရူပိနောဝတိညိနောဝအတိညိနောဝနေဝတိညိနာတိညိနောဝတထကတောတေတံအကမေခယတိအရဟန္တံအရဟန္တမန္တံဗုဒ္ဓောယေဘိခဝေဗုဒ္ဓေပဒနာအခေတိပဒနာအခေခောပနာပဒနာနာဧကောဝိပါကောဟောတိဘိခဝေစေတယံတို့ယဝတအကျင့်မြတ်လောက်ကုန်သောအပဒဝအခြေမရှိသည်မူလီဖြစ်ကြကုန်သောဝိပဒဝအခြေနှချောင်းရှိသည်မူလီဖြစ်ကြကုန်သောသတုပဒဝအခြေလေးချောင်းရှိသည်မူလီဖြစ်ကြကုန်သောဘဟုပဒဝအခြေများစွာရှိသည်မူလီဖြစ်ကြကုန်သောရူပိနောဝယုတ်ရှိသည်မူလီဖြစ်ကြကုန်သောအရူပိနောဝယုတ်မရှိသည်မူလီဖြစ်ကြကုန်သောတင်ញိနောဝတင်ညာရှိသည်မူလီဖြစ်ကြကုန်သောအတင်ញိနောဝတင်ညာမရှိသည်မူလီဖြစ်ကြကုန်သောနေဝတိညိနာတိညိနောဝယုံရင်ဉာဏ်သောတင်ညာကမရှိအလွန်သိမ့်ပွေနုညံသောတင်ညာသာလျင်ရှိသည်လိဖြစ်ကြကုန်သောတတ္တတတ္တဝါတို့တိတန်တိရှိကြလေကုန်၏ဒီတန်ထိုတတ္တဝါအပေါင်းတို့တွင်အရဟံသမ္မာသမ္ဗုဒ္ဓအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောတထကတောတထကတအမိရတော်မူတဲ့သင်တို့ဆရာငါဖျားကိုအကံအသာဆုံးအမြတ်ဆုံးဟု၍အခါယတိဟောကြားအပ်ပေ၏သရဝါဒီလောကမှာအမျိုးမျိုးရှိကြတယ်အခြေမရှိတဲ့သရဝါလည်းရှိတယ်အခြေနှစ်ချောင်းရှိတဲ့သရဝါတွေလည်းရှိကြတယ်အခြေလေးချောင်းရှိတဲ့သရဝါတွေလည်းရှိကြတယ်ရုပ်ရှိတဲ့သရဝါတွေလည်းရှိတယ်ရုပ်မရှိတဲ့နာမ်ကြည့်တက်တက်ရှိနေတဲ့သရဝါတွေလည်းရှိကြတယ်ပညာရှိတဲ့သရဝါတွေလည်းရှိကြတယ်ပညာလုံးလုံးမရှိတဲ့ရုပ်တက်တက်ပဲတည်ရှိနေတဲ့သရဝါတွေလည်းရှိကြတယ်ယုံရင်ကြမ်းတဲ့ပညာတော့မရှိအလွန်သိမ်မွေနိညာနေတဲ့ပညာယုံရင်ကြမ်းတဲ့နန္တရားတော့မရှိအလွန်သိမ်မွေနုညာနေတဲ့နန္တရားအစုပုံသာရှိတဲ့နေဝတိညိနာတိညိသရဝါတွေလည်းရှိကြတယ်အဲ့ဒီသရဝါအပေါင်းတို့တွင်အရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူတဲ့တထကတအမိရတော်မူသောသင်တို့ဆရာငါဖျားကိုအသာဆုံးအမြတ်ဆုံးလို့ခေါ်ဆိုအပ်တယ်ဟောကြားအပ်တယ်ဘာကြောင့်လဲယေဘိခဝေဗုဒ္ဓေပဒနာအခေတေပဒနာအခေခောပဒပဒနာနာဧကောဝိပါကောဟောတိအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ကသရဝါအလုံးမှာအသာဆုံးအမြတ်ဆုံးဖြစ်တယ်ဘာဖြစ်လို့လဲအသာဆုံးအမြတ်ဆုံးဖြစ်တဲ့သီလဂုဏ်ကျေးဇူးအသာဆုံးအမြတ်ဆုံးဖြစ်တဲ့သမာဓိဂုဏ်ကျေးဇူးအသာဆုံးအမြတ်ဆုံးဖြစ်တဲ့ပညာဂုဏ်ကျေးဇူးဒီဂုဏ်ကျေးဇူးအပေါင်းနဲ့ပြည့်စုံနေတဲ့အတွက်ဒီပုဂ္ဂိုလ်တဲ့တန်လွန်မြင့်မြတ်တဲ့ပုဂ္ဂိုလ်လောကမှာမရှိဘူးနော်ဒီလိုလောကမှာမရှိတဲ့အတွက်ဘိက္ခဝေจิตတယံတို့ရေအကျင့်ပုဂ္ဂိုလ်တို့ဒီကဗုဒ္ဓေဘုရားရှင်၌ပသနာကြီးညိုကြကုန်၏တေထိုဘုရားယရဏ၌ကြီးညိုကြကုန်သောသူတို့ဒီကအခေအသာဆုံးအမြတ်ဆုံးဖြစ်တဲ့ယရဏ၌ပသနာကြီးညိုတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါကုန်၏အခေအသာဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားယရဏ၌ပသနာကြီးညိုကြကုန်သောသူတို့အားဧကောဝိပါကောအသာဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားသည်ဟောတိဖြစ်ပေါ်၍လာတတ်ပေ၏အသာဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားရဟနာမှာကြီးညိုတဲ့ပုဂ္ဂိုလ်တွေကအမြတ်ဆုံးကိုကြီးညိုနေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အမြတ်ဆုံးဖြစ်တဲ့ဘုရားရဟနာမှာကြီးညိုနေတဲ့ပုဂ္ဂိုလ်တွေသည်အသာဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားကိုရနိုင်တယ်တစ်ချက်နော်ပြီးမှပေါင်းပြောမယ်
Yavada Bhikkhave Dhamma Dekhata Ariya Athingi Gomeko Teta Eka Mekhayati Ye Bhikkhave Ariya Athingi Meke Padana Eke De Padana Eke Khopana Padana Eka Huipago Hodi Bhikkhave Chitayando Yavada Ajihya Lagondo Dekhata Ajondia Dodi Bosu Bubima Nine People Lajaya Gondo Dekhata Dia Dodi Dekhata Ajondia Dodi Bosu Bubima Nine People Lajaya Gondo Dhamma Yona Dhamma Dekhara Dia Dodi Dandi Sija Lego E Dekhata Dekhata Dia Abondo Dwi Ariya Athingi Go Mego Megin Shiba Ajimia Diago Ega Adazo Amyaso Huye Ekayadi Hoja Domu Abe Dekhata Dia Saya Ajondia Di Bosu Bubima People Layade Diadigo Dekhata Dia Lukor Eri Ajondia Diga Bubim Look People Layade Dekhata Dia Mandamiado Dwe Megin Shiba Ajimia Diago Adazo Amyaso So Ade No Megin Shiba Ajimia Diasraga Diniama Logura Magin to the Union Taval Tiro Roda Badi Menya Nagami Menya Nagami Menya Arada Menya Kore Aria Menya Libane Sidekana Deco Adema Ado Sendrobi people Dode Megin Diego Shiba Shi Mama Didi Mama Dengaba Mama Wasa Dama Gamanda Dama Aziwa Dama Wayama Dama Dadi Dama Damadi Kore Megin Diego Shiba Eri Megin Diego Shibadi Dekhata Dia Mandamia Dodi Adazo Miason Fide Bafila Droga Dekhata Fiat Durole Saya Ajonia Diga Bonsu Bubian Ma a 9 people Layade Tomato Power Pit Not a good Dekhata Dia do yet Mada Adari Droma Attention Sini Saya Diadiga Belu Bubian Bian Bubiko to Dima Damati Yana Bisa Nibani Yana to Dima Cheta to Dima Damati Yana Dekhara Diadoi Alisa Duga Nada Achiane Gonzo Dini de Damati Amia de Wibadanani Bubiko Sina Chi Nibania Domia Yana Ayo Budo Apin People Lada Ria Menyandiga Bisa Nogala Napi Dekhara Diadoi Gonaga Duga Disa Dumuria Disa Amia Nide Kanangaba John Joseph Risa the Moba, the Yalo, Kosu Adet, Dekhara Diadi, Anisa Duka, Nada Achian, Gonzo, Dini, Wibadana, Yanga, Shika, Chile. Nevango Ayon Bugi people Lade, Ria Menyanga, Noga Pide, Sura, the Ria Menyadi, Wibadana Yanoi, Asoma, the Bola named Dama, the cook. Wibadana Yaniga, Ajido Mia Uba Lydia, busy at that defeat, Jesu Mabu, Begabu, Swing. Jesu Bu Mabegabu Sway, the area media Bola named as Ashimana, Machine. Taja Weaver Nanyandoga Uba Nidia that in it, Jesu Bu Beijing so dead. Saya Ajondia, the area media Mashura, she. Taja Duga, think that. Not the who. Dini money big with Dini money big away, think that, think that, Lekanani. Obado Binya Yadi, where your Binya Yadi. Tida da inya tada binya yadi Dekhata Dia Mandamia Ma Lakana Domyo Sida Obado Binya Yadi Pimu Tinshare Wayo Binya Yadi Pimu Tinshare Tida da inya tada binya yadi Dinire Tigala Ligani Piame Bengala Bello Yainle Nede the Vo Tinshashi Pimu Dimu Piemu Longo Sida The Longo Gini, dear Mayan Dekhadalo, Yahota. Dekhadalo Dilode, Amadali. You know, the Dekhadalo Dilode, Amadaliga, the area Magin, Diego Shibamale, Tinsa Mashimula, Sini, Daja Logo, Dekhadalo, Koya. Pavilo, the area Mediadiga, Dekhadal Piniadre. The Rola Pimi Bajo Piniadre, Mizia Mrula, Lulari. Dekhara Bikawe, Anisa Yobi, Hedu Yobi, Bizia. Dekharana Obadaya, Dobi Anisot Anisa Dambuda Bikawit, Anisa Dambuda Bikawit, Dekhara Gudo Nisa, Boy Daddy, Satisfia Hovaga, Kanawaga, Nayo Banido Mahotavar, no? You were not in Dekhara when you did, begging Diego Shibaga, Dekhara Kana, Siwe, Diadi Pizza. You did Dekhara Kana, Siwe, Diadi, away about Pizza, Kanangaba Lodi, Papidre.
ခန္ဓာ၅ပါးလုံးဒီအနိစ္စဖြစ်တယ်ဘာကြောင့်ဒီခန္ဓာ၅ပါးကအနိစ္စဖြစ်ရလဲဒီခန္ဓာ၅ပါးကိုဖြစ်ပေါ်စေတတ်တဲ့တည့်ရဖြစ်စေတတ်တဲ့ဟိတုအကြောင်းတရားအဘိထောက်ပနေတဲ့ဥပါထံဘကအကြောင်းတရားဒီအကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်နေတဲ့အတွက်အနိစ္စဖြစ်တဲ့အကြောင်းတရားတွေကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့ဒီခန္ဓာ၅ပါးဒီจิตတို့ဘယ်မှလျှင်နိစ္စဖြစ်နိုင်ပါမလဲဒီလိုဟောထားနော်ဒီတော့ဆိုလိုရင်းကဒီအရိယာမဂ်ခင်တရားကို7ပါးကိုဖြစ်ပေါ်စေတတ်တဲ့စွမ်းအားအပြည့်အဝရှိနေတဲ့ဝိပဿနာဉာဏ်တွေကိုပြန်ကြည့်လိုက်ပါဝိပဿနာဉာဏ်ကဥပနိဒေယတတ္တိနဲ့ကျေစုပြုပေးမှဒီအရိယာမတရားကပေါ်လာမယ်ဒီတော့ဒီဝိပဿနာဉာဏ်တွေကိုကြည့်လိုက်တော့သူတို့ကအနိစ္စလားအနိစ္စလားအနိစ္စပဲဒုက္ခလားဒုက္ခလားမေးလိုက်တော့ဒုက္ခပဲအတ္တလားအနတ္တလားမေးရင်သူတို့လည်းအနတ္တပဲဒီတော့အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဒုက္ခအနတ္တဖြစ်နေတဲ့အတွက်အနိစ္စဒုက္ခအနတ္တဖြစ်တဲ့ဒီဝိပဿနာဉာဏ်လို့ခေါ်ဆိုအပ်တဲ့အကြောင်းတရားတွေကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့ဒီအရိယာမတရားတွေနိစ္စဖြစ်နိုင်မလားမဖြစ်နိုင်ဘူးဒုက္ခဖြစ်နိုင်မလားမဖြစ်နိုင်ဘူးအတ္တဖြစ်နိုင်မလားမဖြစ်နိုင်ဘူးသူလည်းအနိစ္စတရားသာမှန်တယ်ဒုက္ခတရားသာမှန်တယ်အနတ္တတရားသာမှန်တယ်ဒါကြောင့်သူကသင်္ခတဆိုတဲ့အမည်ကိုရရှိတယ်သို့တော့ဒီသင်္ခတတရားကသင်္ခတတရားမှန်သမျှတို့တွင်အတ္တဆုံးအမြတ်ဆုံးသင်္ခတတရားဘာဖြစ်လို့လဲမန္တရာဝစီရဲ့ဒုက္ခအကြီးတွေကိုကုန်ခန်းစေနိုင်တဲ့စွမ်းအားတွေရှိနေတယ်။ဘိုးဘေဆိုကြီးမှလွတ်အောင်ထုတ်ဆောင်ခဲ့တင်ပေးနိုင်တယ်။နာဘေဆိုကြီးမှလွတ်အောင်ထုတ်ဆောင်ခဲ့တင်ပေးနိုင်တယ်။သေဘေဆိုကြီးမှလွတ်အောင်ထုတ်ဆောင်ခဲ့တင်ပေးနိုင်တယ်။နောက်တပံပရိသတ်တွေနေရတဲ့ဘေဆိုကြီးတွေကထုတ်ဆောင်ခဲ့တင်ပေးနိုင်တဲ့စွမ်းအားရှိတယ်။သောတပတိမဉ္ဇဉ်နဲ့ကျေကျွတ်နေတဲ့အရိယာမတရားဖြစ်ခဲ့ရင်အပေသန္တရာဝစီရဲ့ဒုက္ခဘေဆိုကြီးကထုတ်ဆောင်ခဲ့တင်ပေးနိုင်တဲ့စွမ်းအားရှိတယ်။အနာဂါမိမဉ္ဇဉ်နဲ့ကျေကျွတ်နေတဲ့အရိယာမတရားဖြစ်ခဲ့မယ်ဆိုရင်ကာမ7ဘုံမှကာမ7ဘုံလို့ခေါ်ဆိုအပ်တဲ့သန္တရာဝစီဒုက္ခဘေးဆိုကြီးကထုတ်ဆောင်ခဲ့တင်ပေးနိုင်တဲ့စွမ်းအားရှိတယ်။အရဟတမဉ္ဇဉ်နဲ့ကျင်တွဲနေတဲ့အရိယာမဂ္ဂင်တရားကို7ပါးဖြစ်ခဲ့မယ်ဆိုရင်32ဘုံလို့ခေါ်ဆိုအပ်တဲ့သန္တရာဝစီဒုက္ခဘေးဆိုကြီးတွေမှထုတ်ဆောင်ခဲ့တင်ပေးနိုင်တဲ့စွမ်းအားအပြည့်အဝရှိနေတယ်။ဒါကြောင့်ဒီလိုသန္တရာဝစီဒုက္ခကြီးတွေကိုကုန်ခန်းစေနိုင်တဲ့စွမ်းအားရှိတဲ့တရားတစ်ခုကိုအတ္တဆုံးအမြတ်ဆုံးတရားတစ်ခုလို့မပြောနိုင်ဘူးလားပြောနိုင်တယ်သင်္ခတတရားမှန်ခဲ့ရင်သင်္ခတတရားဟူသည်များတို့တွင်အရိယာမဂ္ဂင်တရားကို7ပါးသည်အတ္တဆုံးအမြတ်ဆုံးတရားဖြစ်တယ်အတ္တဆုံးအမြတ်ဆုံးလို့တော့သိခွင့်ရပြီဘာဖြစ်တယ်လဲယေဘိခဝေအရိယေအထင်ကြီးကေမေကေပတနာအေကေတိပတနာအေကေခောပနာပတနာနာအေကောဝိဘာကောဟောတိဘိခဝေจิตယံတို့အရိယေအထင်ကြီးကေမေကေမဂ္ဂင်7ပါးအကျင့်များတရား၌ယေအကျင့်သူတို့သည်ကပတနာကြီးညိုကြကုန်၏ဒီထိုမဂ္ဂင်7ပါးအကျင့်များတရား၌ကြီးညိုကြကုန်သောသူတို့သည်ကအကေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏ၌ပတနာကြီးညိုကြပေကုန်၏အကေခောပနာပတနာနအတ္တဆုံးအမြတ်ဆုံးဖြစ်တဲ့မဂ္ဂင်7ပါးအကျင့်များတရားဒီဟုသောယရဏ၌ကြီးညိုကြကုန်သောသူတို့အားဧကောဝိပါကောအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားသည်ဟောတိဖြစ်ပေါ်၍လာတတ်ပေ၏အမြတ်ဆုံးကိုကြီးညိုမှအမြတ်ဆုံးအကျိုးတရားရမယ်အမြတ်ဆုံးကိုမကြီးညိုခဲ့ရင်အမြတ်ဆုံးအကျိုးတရားတွေရနိုင်ပါမလားမရနိုင်ဘူးဒီနေ့တရားနာနေတဲ့ပြိဿအပေါင်းအမြတ်ဆုံးကိုကြီးညိုခွင့်ရအောင်ကြိုးစားကြမယ်ဆိုရင်ကြိုးစားလို့မရနိုင်ဘူးလားရနိုင်ပါတယ်မိမိတို့တဏ္ဍာမှာတည်ရှိနေတဲ့စိတ်ရဲ့စွမ်းအင်တွေကိုလျှော့ချပြစ်လို့တော့မဖြစ်ဘူးဒီစိတ်ရဲ့စွမ်းအင်ကိုတကောအာနိသင်ထက်မြက်လာအောင်တော့လေ့ကျင့်ပေးရမယ်အာယုန်တစ်ခုမှစိတ်ဓာတ်တစ်ခုကိုဆွဲပြီးစုပေးလိုက်ရင်ဒီစိတ်ဓာတ်မှတကောအာနိသင်လေးဝင်လာပါတယ်ဒါကိုသမာဓိထူထောင်တယ်လို့ခေါ်တာပေါ့နော်သမာဓိရှိနေတဲ့ဒီစိတ်ဓာတ်တွေဘာဖြစ်လဲသမာဟိတောယထဗုဒ္ဓဇာနာတိပတ္တိလို့ဘုရားရှင်ကိုယ်တော်ရင်ဟောထားတော်မူသည့်အတွက်သမာဓိရှင်ဟုတ်တိုင်းမှန်စွာသိနေတဲ့ယထဗုဒ္ဓဉာဏ်အမြင်ဆိုတာပေါ်လာပါတယ်ဒါကြောင့်အာယုန်တစ်ခုအပေါ်ဆိုတော့လေအာယုန်တိုင်းကိုတော့မဆိုလိုပါဘူးဘုရားရှင်သတ်မှတ်ချက်ပေးထားတဲ့ကမ္မထံ40တဲ့ကကမ္မထံအာယုန်တစ်ခုကိုပေါ်ကိုမိမိရဲ့စိတ်ကိုဆွဲစုပေးလိုက်ပါတကောအာနိသင်နေဝင်လာလိမ့်မယ်ဒီစိတ်မှာတကောအာနိသင်နေထက်မြက်လာလိမ့်မယ်တကောအာနိသင်ထက်မြက်နေတဲ့ဒီစိတ်ဓာတ်ကဟုတ်တိုင်းမှန်စွာသိနေတဲ့ယထဗုဒ္ဓဉာဏ်အမြင်တွေကိုရွတ်ဆောင်ပေးလိမ့်မယ်ယထဗုဒ္ဓဉာဏ်အမြင်ရရှိခဲ့မယ်ဆိုရင်ဒီယထဗုဒ္ဓဉာဏ်ဆိုတာကဘာပြောတာလဲလို့မေးတော့ဒီဝိပဿနာဉာဏ်အစဉ်စဉ်ကိုပဲယထဗုဒ္ဓဉာဏ်လို့ခေါ်တယ်ဟုတ်တိုင်းမှန်စွာသိနေတဲ့ဉာဏ်တွေပဲ
တနည်းအားဖြင့်တော့သစ္စာလေးရတရားမြတ်ကိုထွန်းဖောက်သိတဲ့ဉာဏ်ဒီပဲသမ္မာဒိဋ္ဌိ၄မျိုးပဲနော်ဒီသမ္မာဒိဋ္ဌိတွေမှာဝိပဿနာသမ္မာဒိဋ္ဌိတွေလည်းဘာနေပါတယ်ဒါကြောင့်ဒီဟုတ်တိုင်းမှန်စွာထွန်းဖောက်သိနေတဲ့ဒီသမ္မာဒိဋ္ဌိဉာဏ်အမြင်ရဲ့နောက်ဆွဲမှာဘာပေါ်လာမလဲအတာဆုံးအမြတ်ဆုံးဖြစ်တဲ့လောကီသမ္မာဒိဋ္ဌိရဲ့ဉာဏ်ရဲ့နောက်ဆွဲ၌လောကုတ္တရသမ္မာဒိဋ္ဌိအစဉ်ကူလာလိမ့်မယ်လောကီမဂ္ဂင်တွေရဲ့အဆုံးလောကီဝိပဿနာဉာဏ်ရဲ့အဆုံး၌လောကုတ္တရမဂ္ဂင်တွေပေါ်လာမယ်ထိုလောကုတ္တရမဂ္ဂင်သည်သင်္ခတတရားမှန်သမျှတို့တွင်အတာဆုံးအမြတ်ဆုံးတရားဖြစ်နေတယ်ဒါကြောင့်အတာဆုံးအမြတ်ဆုံးဖြစ်တဲ့ဒီသင်္ခတတရားတွေမှာအတာဆုံးအမြတ်ဆုံးဖြစ်တဲ့အရိယာမဂ္ဂင်7ပါးတရားနဲ့ကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်တို့သည်အတာဆုံးအမြတ်ဆုံးယရဏ၌ကြီးညိုနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်ဘယ်နှခုပြီးသွားပါလဲနှစ်ခုနံပါတ်3မြတ်စွာဘုရားဆက်ဟောတယ်ယာဝတ္တဘိက္ခဝေယာဝတ္တဘိက္ခဝေဓမ္မသင်္ခတဝါအသင်္ခတဝါဝိရာဂောတေတံဓမ္မနံအခမေခာယတိယတိဓမ္မတနိမတနောပိပါဒဝိနယောအာလယသမုဂ္ဂတောဝတ္တုပိစေတောတနေခယောဝိရာဂောနိရောဓနိဗ္ဗာနံဘိက္ခဝေจิตယံတို့သင်္ခတဝါသင်္ခတမူလီဖြစ်ကြကုန်သောအသင်္ခတဝါအသင်္ခတမူလီဖြစ်ကြကုန်သောယာဝတ္တအကျင့်မြတ်လာကုန်သောဓမ္မသဘောတရားတို့သည်တန်တိရှိကြလေကုန်၏ဒေသံထိုသင်္ခတအသင်္ခတတရားမှန်ဒေသံဓမ္မနံထိုသင်္ခတတရားအသင်္ခတတရားမှန်သမျှတို့တွင်ဝိရာဂောရာဂရဲ့ကင်းပြချုပ်ငြိမ်းရာဖြစ်တဲ့အသင်္ခတတအငြိမ့်တနိဗ္ဗာန်တရားတော်မြတ်ကိုအကံအတာဆုံးအမြတ်ဆုံးဟု၍အခါဟေတိဆိုအပ်ပေ၏သင်္ခတတရားအသင်္ခတတရားခေါင်းကပြောခဲ့ပြီးပြီယုံနာဓမ္မသင်္ခရတရားဒုက္ခသစ္စာတရားသမုဒယသစ္စာတရားအလုံးကတော့သင်္ခတတရားနော်အဲ့ဒီသင်္ခတတရားနဲ့အသင်္ခတဆိုတဲ့အငြိမ့်တနိဗ္ဗာန်ရှိတယ်မြည်သည့်အကြောင်းတစုံတရားမျှတစုံတရားကြောင့်မျှမဖြစ်တဲ့အသင်္ခတအငြိမ့်တနိဗ္ဗာန်ဆိုတာရှိတယ်ဘယ်တရားဒီကမှပြုပြင်လို့ဖြစ်တာမဟုတ်ဘူးဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေလောကမှာနိဗ္ဗာန်ကိုမျက်မှောက်ပြုနေတဲ့ပုဂ္ဂိုလ်တွေရှိသည်ဖြစ်စေမရှိသည်ဖြစ်စေအိဋ္ဌထာဝရအဖြစ်အမြဲတမ်းတည်နေတဲ့အသင်္ခတအငြိမ့်တနိဗ္ဗာန်ကြီးတစ်ခုရှိတယ်နော်အဲဒီတော့အဲ့ဒီသင်္ခတတရားအသင်္ခတတရားနှစ်ခုနှိုင်းစာလိုက်ရင်တော့ရာဂရဲ့ချုပ်ငြိမ်းရာချုပ်ငြိမ်းကြောင်းဖြစ်နေတဲ့ဒီအသင်္ခတအငြိမ့်တနိဗ္ဗာန်တရားတော်မြတ်ကိုအတာဆုံးအမြတ်ဆုံးလို့ဆိုရတယ်နော်ဒါရင်လေမတ္တနိမယတိတမတ္တနိမတနောပိပါဒဝိနိယောအာလယသမုဂ္ဂတောဝတ္ထုပိစေတောတနေခယောဝိရာဂောနိရောဓနိဗ္ဗာနံနော်မတ္တမန်ရခြင်းမှန်သမျှကိုနှိမ့်ကွနှိမ်တဲ့စွမ်းအားရှိတယ်ဒီနိဗ္ဗာန်မှာပိပါဒဝိနိယတဏှာဆိုတဲ့ဆာလံမုတ်တုမှုတွေကိုဖြောက်ပြက်ပေးနိုင်တဲ့စွမ်းအားဒီနိဗ္ဗာန်မှာရှိတယ်အာလယသမုဂ္ဂတတွေ့တညိကမှုမှန်သမျှကိုအကျွတ်မဲ့ဖြစ်စည်းပြနိုင်တဲ့စွမ်းအားရှိတယ်ဝတ္တုပိစေတသန္တရာဝဆင်းရဲဒုက္ခတွေကိုအမြစ်ပါမကြံတွန်းလှန်ဖြိုဖျက်နိုင်တဲ့စွမ်းအားဒီအသင်္ခတအငြိမ့်တနိဗ္ဗာန်မှာရှိနေတယ်။တဏှခယတဏှာကိုကုန်ခန်းစေနိုင်တဲ့စွမ်းအားဒီနိဗ္ဗာန်မှာရှိတယ်။ဝိရာဂတွေ့တတ်မဲ့မှုရာဂမှန်သမျှကိုကင်းပြရုပ်သိမ်းချုပ်ငြိမ်းစေနိုင်တဲ့စွမ်းအားဒီနိဗ္ဗာန်မှာရှိတယ်။နိရောဓတဏှာကိုတဏှာရဲ့ချုပ်ရာချုပ်ကြောင်းစွမ်းအားဒီနိဗ္ဗာန်မှာရှိနေတယ်နော်။ဒါကြောင့်တရားဒီသင်္ခတတရားအသင်္ခတတရားမှန်သမျှတို့တွင်ဒီအသင်္ခတအငြိမ့်တနိဗ္ဗာန်ကိုအတာဆုံးအမြတ်ဆုံးလို့ခေါ်ရတယ်နော်ယေဘိခဝေဝိရာဂေဓမေပတနာအဂေတေပတနာအဂေခောပနာပတနာနအကောဝိဘာကောဟောတိဘိခဝေจิตယံတို့ယေအကျင့်ပုဂ္ဂိုလ်တို့သည်ကဝိရာဂေဓမေရာဂကေကင်းပြချုပ်ငြိမ်းရာဖြစ်တဲ့အသင်္ခတအငြိမ့်တနိဗ္ဗာန်တရားတော်မြတ်၌ပတနာကြီးညိုကြအကုန်၏ဒီထိုအငြိမ့်တနိဗ္ဗာန်၌ကြီးညိုကြကုန်သောသူတို့သည်ကအဂေအတာဆုံးအမြတ်ဆုံးဖြစ်တဲ့ယရဏ၌ပတနာကြီးညိုတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါကုန်၏အဂေခောပနာပတနာနအတာဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်၌ကြီးညိုကြကုန်သောသူတို့အားဧကောဝိပါကောအတာဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားသည်ဟောဒီဖြစ်ပေါ်၍လာတတ်ပေ၏အတာဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်မှာကြီးညိုနေတဲ့ပုဂ္ဂိုလ်ရဲ့သံဃာမှာ
အသာဆုံးအမြတ်ဆုံးအကျိုးတရားတွေပေါ်လာနိုင်တယ်နော်ဒီတော့နိဗ္ဗာန်ကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေဒီအသာဆုံးအမြတ်ဆုံးယရဏမှာကြည်ညိုနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်အသာဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်နဲ့ကြည်ညိုနေတဲ့ပုဂ္ဂိုလ်တွေရဲ့တန်တမှာအသာဆုံးအမြတ်ဆုံးအကျိုးတရားတွေပေါ်လာမယ်နော်ဘာတွေလဲအသာဆုံးအမြတ်ဆုံးအကျိုးတရားပြီးတော့မှပြောမယ်နော်နောက်နံပါတ်၄အမြတ်ဆုံးကြည်ညိုမှုတစ်ခုမြတ်စွာဘုရားဆက်ဟောတယ်ယဝတာဘိခဝေသံဃာဝကနဝတထကတသဝကသံဃောတေတံအကမေခယတိယတိတံသတ္တရိပရိသယောဂာနိအထပရိသပုဂ္ဂလာဧတဘဂဝတောသဝကသံဃောအာဟုနေယောဘာဟုနေယောတခိနေယောဣဇလိကရဏီယနုတ္တပုညခိတံလောကတာလောကမှာသံဃခေါ်တဲ့အဖွဲ့အစည်းခဏခေါ်တဲ့ဂိုင်းအဖွဲ့အစည်းတွေရှိကြတယ်အဲ့ဒီအဖွဲ့အစည်းမှန်သမျှတို့တွင်တထကတခေါ်တဲ့သုံးလောကထိုတရှင်တော်များဖျား၏တပိသသဝကသံဃာကိုအသာဆုံးအမြတ်ဆုံးလို့ခေါ်ဆိုအပ်တယ်အဲ့ဒီတပိသသဝကသံဃာဆိုတာကလည်းဘယ်လိုပုဂ္ဂိုလ်တွေလဲဆိုပြီးတော့သတ္တရိပရိသယုဂာနိယောက်ျားမြတ်အစုံအဖြစ်၄မျိုးပုဂ္ဂိုလ်အဖြစ်၈ဦးသောတပတ္တိမဲ့ပုဂ္ဂိုလ်တဂါဒဂမိမဲ့သောတပတ္တိမဲ့ပုဂ္ဂိုလ်သောတပတ္တိဖို့ပုဂ္ဂိုလ်တဂါဒဂမိမဲ့ပုဂ္ဂိုလ်တဂါဒဂမိဖို့ပုဂ္ဂိုလ်အနာဂမိမဲ့ပုဂ္ဂိုလ်အနာဂမိဖို့ပုဂ္ဂိုလ်အရဟတမဲ့ပုဂ္ဂိုလ်အရဟတဖို့ပုဂ္ဂိုလ်ဆိုပြီးတော့အစုံ၄စုံပုဂ္ဂိုလ်၈ဦးရှိကြတယ်အဲ့ဒီပုဂ္ဂိုလ်၈ဦးကိုသံဃာဟုသမျှတို့တွင်အတ္တဆုံးအမြတ်ဆုံးသံဃာလို့ခေါ်ဆိုအပ်ပါတယ်နော်ဘာဖြစ်လို့လဲဒီအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ပုဂ္ဂိုလ်ရှိဥသည်အာဟုနိယအဲ့တဲ့တို့အလို့ငါအဝေးမှာဆောင်ယူလာတဲ့ပစ္စည်းဝတ္ထုတွေတပင်တပန်းကြီးထမ်းလာဟိုးဝေးဝေးကြီးကနေပြီးတော့တပင်တပန်းထမ်းလာပြီးတော့လာလှူမယ်ဆိုရင်လည်းအဲ့ဒီအလှူကိုခံယူတတ်တဲ့အစွမ်းအားရှိဘာဖြစ်လို့လဲသုပ္ပရိဘာနာအစရှိတဲ့သီလသမာဓိပညာသိက္ခာ၃ရပ်အကျင့်မြတ်တွေကိုစစ်စစ်စုံစုံကြကြနတ်နတ်ကောင်းမွန်မှန်ကန်စွာကျင့်နေတဲ့မာမပฏิပတ်ကျင့်ဝတ်တွေအပြည့်အဝရှိနေကြလို့ဒီအရိယာသူတော်ကောင်းတွေနော်ဒါကြောင့်အဝေးကဆောင်ယူပြီးလာလှူမယ်ဆိုရင်လည်းဒီအလှူကိုခံယူတတ်တဲ့စွမ်းအားရှိတယ်လောကမှာလူတွေမိမိတို့အမတန်ချစ်ခင်လေးစားတဲ့ဧည့်သည်များကျွေးမယ်မွေးမယ်ဆိုရင်ကြကြနတ်နတ်စီမံထားတယ်အဲဒီလိုဧည့်သည်တွေအလို့ငါစီမံထားတဲ့အလွန်မွန်မြတ်တဲ့ဒီသာဝေတောက်ခွေအစရှိတဲ့လှူဒန်းပွေရဝတ္ထုကိုတော်လည်းဒီအရိယာသူတော်ကောင်းတွေကအလှူခံယူမယ်ဆိုရင်အလှူခံယူနိုင်တဲ့အစွမ်းအားရှိတယ်ဘာဖြစ်လို့လဲဒီအရိယာသူတော်ကောင်းတွေကကောင်းမှုကြီးဟူသောမျိုးစေ့ကိုကြည်ချစိုက်ကြရလေယာမြေကောင်းကြီးဖြစ်နေတဲ့အတွက်အလှူရှင်လူလတ်တောင့်တနေတဲ့အကျိုးတရားမှန်သမျှကိုပေးနိုင်တဲ့စွမ်းအားတွေအပြည့်အဝရှိတယ်ဒီအလှူရှင်ကဘာကိုအလှူရှိတယ်လူချမ်းသာအလှူရှိခဲ့ရင်ထိုအလှူရှင်ဒီသီလတိဟူသောမြေပေါ်မှာသာယက်တည်ပြီးတော့ဒီကောင်းမှုကုသိုလ်ပြုပါလူချမ်းသာကိုပေးနိုင်တဲ့စွမ်းအားရှိတယ်နတ်ချမ်းသာကိုအလှူရှိရင်လည်းသီလတိဟူသောမြေပေါ်မှာသာယက်တည်ပြီးတော့ဒီကောင်းမှုကုသိုလ်ကိုပြုပါနတ်ချမ်းသာကိုပေးနိုင်တဲ့စွမ်းအားတွေရှိနေတယ်နော်အကယ်၍လူချမ်းသာလည်းမလိုချင်ဘူးနတ်ချမ်းသာလည်းမလိုချင်ပါဘူးနိဗ္ဗာန်ချမ်းသာကိုသာလိုချင်ပါတယ်ဆိုရင်လေသီလတိဟူသောမြေပေါ်မှာယက်တည်ပြီးတော့သမာဓိတိဟူသောကြောက်ဖြာထက်နဲ့မြတ်မြတ်ထွက်အောင်သွေးထားတဲ့ဉာဏ်တိဟူသောတန်လျက်ဖြစ်နော်ကိလေသာတို့လောဘတို့အစဉ်အခဲဒေါသတို့အစဉ်အခဲမောဟတို့အစဉ်အခဲတွေကိုဖောက်ခွဲနိုင်တဲ့ဝိပဿနာဉာဏ်ပညာနဲ့ရှင်တွဲပြီးသားဒီဒါနတစ်ခုပြုပါလိုလားတောင့်တနေတဲ့နိဗ္ဗာန်ဆိုတဲ့အကျိုးတရားကြီးကိုရစေနိုင်တဲ့စွမ်းအားရှိတယ်ဒါကြောင့်ဒက္ခိဏကံနဲ့အကျိုးရည်ကိုမျှော်တမ်းပြီးလှူဒန်းနေတဲ့အလှူကောင်းအလှူမှန်သမျှကိုလည်းဒီအရိယာသူတော်ကောင်းတွေသည်သို့ယူပိုင်သက်ခံယူတော်မူတတ်တဲ့ဂုဏ်တုဝိသေသရှိကြတယ်ဣန္ဒြိကရဏီယလက်အုပ်ကြည်မို့ရှ िख ိုးမယ်ဆိုလို့ရှိရင်လည်းဒီရှ िख ိုးပူဇော်မှုကိုခံယူတတ်တဲ့စွမ်းအားတွေရှိကြတယ်အနုတ္တရပုညခေတ္တကောင်းမှုတည်းဟူသောမျိုးစေ့ရဲ့ကြက်ကြစိုက်ပြုရလေယာမြေကောင်းကြီးလည်းဖြစ်ကြတယ်နော်ဘုရားရှင်ရဲ့တပိသသာဝကသံဃာပဲနော်ဒါလောကမှာအတ္တဆုံးအမြတ်ဆုံးသံဃာလို့ခေါ်ရနော်သံဃာဟူသမျှဂိင်္ဂနာဟူသမျှတို့တဲ့အတ္တဆုံးအမြတ်ဆုံးသံဃာအမြတ်ဆုံးအတ္တဆုံးဂိင်္ဂနာဖြစ်တယ်ဒါကြောင့်ယေပိခဝေတံခေပတနာအခေတေပတနာအခေခောပနာပတနာနာအကောဝိပါကောဟောတိ
ဒီခဝေစေတယံတို့ရေအကျဉ်တို့ဒီကအကေအသာဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏ၌ပတနာကြီးညိုကြကုန်၏ဒီတို့အသာဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏ၌ကြီးညိုကြကုန်သောသူတို့ဒီကအကေအသာဆုံးအမြတ်ဆုံးဖြစ်တဲ့ယရဏ၌ပတနာကြီးညိုကြသည်ဖြစ်ကြကုန်၏အကေခောပနာပတနာနအသာဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏ၌ကြီးညိုကြကုန်သောသူတို့အားေကောဝိပါကောအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားသည်ဟောဒီဖြစ်ပေါ်၍လာတတ်ပေ၏အတ္တဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏမှာကြီးညိုမယ်ဆိုရင်အတ္တဆုံးအမြတ်ဆုံးအကျိုးတရားတွေဟောလာနိုင်တယ်။ဘာအကျိုးတရားတွေလဲ။မြတ်စွာဘုရားဆက်ပြီးတော့နည်းနည်းဟောထားပါတယ်နော်။ဧကတောဝေပတနာနဧကံဓမ္မဝိဇာနတံဧကေဗုဒ္ဓေပတနာနတခိနေယအနုတ္တရေဧကေဓမ္မေပတနာနဝိရာဂုပဓမ္မေဒုခေဧကေတံကေပတနာနပုညခေတေအနုတ္တရေဧကသမိဌာနန္တရတဧကံပုညံပဩတတိဧကံအာယုဇဝနောသယတောဂေတိဒုက္ခံပလံဧကသဒါဒမေတဝိဧကဓမ္မသမာဟိတောဒေဝဗုဒ္ဓမနုဿောဝဧကပတောပမောတတိရရှိမယ့်အကျိုးနော်ဧကံဓမ္မအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားကိုတရားတူတရားမြတ်ကိုဝိဇာဏတန်သိရှိကြအကုန်ကြီးဖြစ်ပေမိမိတို့ဘက်ကစိုက်ထုတ်ရမယ်အင်္ဂါရပ်ပါနော်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့အမြတ်လေးစုမှမိမိတို့ကတော့ကြီးညိုမှုရှိတာမှန်တယ်ထိုကြီးညိုနေတဲ့သူတော်ကောင်းရဲ့တန်တမှာအတ္တဆုံးအမြတ်ဆုံးအကျိုးတရားတစ်ခုကိုလိုလားတောင်းတခဲ့ပါတယ်ဆိုရင်ဧကံဓမ္မဝိဇာဏတအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားကိုတရားတူတရားမြတ်ကိုသိရှိကြအကုန်ဒီဖြစ်ပေဒီစိုက်ထုတ်ရမယ်အရင်ကြီးတစ်ခုရှိတယ်အတ္တဆုံးအမြတ်ဆုံးတရားတွေကိုတော့မိမိတို့ဘက်ကသိထားပြီးဖြစ်ဖို့လိုတယ်အတ္တဆုံးအမြတ်ဆုံးတရားမှာကသင်္ခတတရားမှန်သမျှတို့တွင်အရိယာမဂ်ခင်၈ပါးတရားသည်အတ္တဆုံးအမြတ်ဆုံးဖြစ်တယ်သင်္ခတအသင်္ခတမှန်သမျှတို့တွင်အသင်္ခတအငြိမ့်တနိဗ္ဗာန်သည်အတ္တဆုံးအမြတ်ဆုံးတရားဖြစ်တယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏကိုတော့မိမိတို့ဘက်ကသိရှိထားပြီးဖြစ်ဖို့လိုတယ်ဒီလိုဆိုရင်တကယ်ကြီးအထွတ်ထိပ်တော့ရောက်နေတဲ့အကျိုးတစ်ခုကိုလိုလားတောင်းတခဲ့ရင်မိမိတို့ဘက်ကစိုက်ထုတ်ရမှာကဒီမဂ္ဂင်၈ပါးအကျင့်မြတ်တရားတွေကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတဲ့အဆင့်အထိရောက်အောင်ကြိုးပမ်းဖို့မလိုဘူးလားလိုအပ်နေဒီတော့ဒီမဂ္ဂင်၈ပါးအကျင့်မြတ်တရားတွေကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိဖို့အတွက်ဘာလို့တလဲသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုအစဉ်အစဉ်အစည်းစဉ်တကြစနစ်တကြအကျင့်ဉာဏ်ကျုပ်ကိုဗတ်မြတ်အထောက်ဖို့မလိုဘူးလားလိုအပ်တယ်သီလကျင့်စဉ်အရာသီလတိဟုသောမြေပေါ်မှာစင်ကြယ်စွာယက်တည်ပြီးတဲ့အခါသမာဓိကျင့်စဉ်အရာသမာဓိတစ်ခုရအောင်ထူထောင်ရတယ်သမာဓိစွန့်အင်ထက်လာတဲ့အချိန်ခါမှာယုတ်တိနန္ဒီဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားနဲ့တကွဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုနိုင်အောင်တဆင့်တက်ပြီးကြိုးပမ်းရတယ်အဲဒီလိုကြိုးပမ်းလိုက်လို့ပညာသိက္ခာပညာကျင့်စဉ်တွေကအောင်မြင်မှုရလာတဲ့အချိန်ခါမှာထိုဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့အရိယာမဉ္ဇဉ်ပေါ်လာမယ်အရိယာမဉ္ဇဉ်ပေါ်လာခဲ့ရင်ထိုအရိယာမတရားနဲ့ရှင်တွဲနေတဲ့မဂ္ဂင်တရားကို၈ပါးကသင်္ခတတရားထဲမှာအတ္တဆုံးအမြတ်ဆုံးတရားထိုအရိယာမဂ္ဂင်တရားကို၈ပါးတို့ရဲ့အာယုံဖြစ်တဲ့အသင်္ခတတအငြိမ့်တနိဗ္ဗာန်ကသင်္ခတအသင်္ခတမှန်သမျှတို့တွင်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့အသင်္ခတတရားထိုအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားနှစ်ခုကိုတော့မိမိတို့ဘက်ကသိအောင်ကြိုးပမ်းထားဖို့လိုတယ်အဲဒီလိုသိခဲ့ရင်ဘာဖြစ်မလဲဒီလိုသိပြီးတဲ့အချိန်ခါကြမှာနော်ဧကံဓမ္မအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏကိုဝိဇာဏတန်သိရှိကြအကုန်ဒီဖြစ်၍ဝေစင်စစ်ဧကအမှန်အဖြစ်ဧကတောအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးအပတနာနံကြီးညိုကြကုန်သောသူတို့အား၎င်းအတ္တဆုံးအမြတ်ဆုံးတရားတွေကိုသိပြီးမှအတ္တဆုံးအမြတ်ဆုံးကိုကြီးညိုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာလို့ဒီလိုပြောပါတယ်နော်ဧကိဘုဒ္ဓဒက္ခိနေယကံဤအကျိုးဤကိုမျှော်တန်အလှကောင်းအလှမှန်ဟူသမျှကိုဆိုယူပိုင်တာခံယူတော်မူထိုက်သောအနုတ္တရေတလုံးသောမထေအမြတ်ဆုံးပုဂ္ဂိုလ်ဖြစ်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဖြစ်တော်မူသောဧကိဘုဒ္ဓအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားယရဏ၌ဧကိဘုဒ္ဓအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားယရဏ၌ပတနာနံကြီးညိုကြကုန်သောသူတို့အား၎င်း
ဝိရာဂဝိရာဂုပသမေရာဂရဲ့ကင်းခြင်းကြောင့်ဖြစ်သောဒုက္ခချမ်းသာခြင်းဒုက္ခချမ်းသာခြင်းချမ်းသာဒုက္ခအစစ်ဖြစ်သောအဂိတမေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏ၌ပတနာနာကြီးညိုကြအကုန်သောသူတို့အား၎င်းဝိရာဂုပသမေရာဂရဲ့ကင်းခြင်းကြောင့်ဖြစ်သောဒုက္ခချမ်းသာခြင်းရဲ့အကြောင်းရင်းစစ်ဖြစ်သောအဂိတမေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏ၌ပတနာနာကြီးညိုကြအကုန်သောသူတို့အား၎င်းရာဂရဲ့ကင်းခြင်းကြောင့်ဖြစ်တဲ့တရားချမ်းသာကြောင့်ဖြစ်တဲ့တရားဆိုတာကခုနကသင်္ခတတရားတွေထဲမှာအရိယာမဂ်ခင်တရားကို၈ပါးအသင်္ခတတရားသင်္ခတအသင်္ခတမှန်သမျှတို့တွင်အသင်္ခတတာအငြိမ့်တဲ့နိဗ္ဗာန်ပြီးတော့အရိယာမဂ်ခင်တရားကို၈ပါးနဲ့နိဗ္ဗာန်တရားပဲအဲ့ဒီနိဗ္ဗာန်တရား၌ဘာဖြစ်လဲဝိရာဂုပသမေရာဂဤကင်းခြင်းညာကင်းခြင်းကြောင့်ဖြစ်သောဒုက္ခချမ်းသာခြင်းအကြောင်းဖြစ်သောအဂိတမေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏနှင့်ပတနာနံကြီးညိုကြအကုန်သောသူတို့အား၎င်းဘုံညာခေတဲ့အနုတ္တရေကောင်းမွန်သည်ဟုသောမျိုးစေ့ကျက်ချစိတ်ပြိုရအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အဂိတံကြီးအတ္တဆုံးအမြတ်ဆုံးဖြစ်တဲ့သံဃာယရဏနှင့်ပတနာနံကြီးညိုကြအကုန်သောသူတို့အား၎င်းကောင်းမှုသည်ဟုသောမျိုးစေ့ကိုကျက်ချစိတ်ပြိုတဲ့နေရာမှာအမြတ်ဆုံးမျိုးစေ့ကျက်ချရာလေယာမြေကောင်းသည်ပါလေသံဃာယရဏအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဒီသံဃာယရဏမှာကြီးညိုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာ၎င်းမဖြစ်လေဧကတမိအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါး၌ဒါနအလှူဒါနကိုတရတံပေးလှူကြအကုန်သောသူတို့အား၎င်းဧကံပုံညာအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ကောင်းမှုကုသိုလ်တရားတွေပဝတ္တိတိုးပွား၍လာပေ၏ပြီးတော့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားတွေကိုသိပြီးတော့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာကြီးညိုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအတ္တဆုံးအမြတ်ဆုံးကုသိုလ်တရားတွေတိုးပွားမယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာအလှူဒါနပြုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလည်းအတ္တဆုံးအမြတ်ဆုံးကုသိုလ်တရားတွေတိုးပွားမယ်ဒီတော့မိမိတို့ဘက်ကစိုက်ထုတ်ရမှာကအစဉ်အတ္တအလွန်မြင်မနေတဲ့ကောင်းမှုကုသိုလ်တစ်ခုကိုလိုလားတောင့်တခဲ့ရင်အစဉ်အတ္တအမြင့်ဆုံးဖြစ်တဲ့သင်္ခတတရားမှန်သမျှတို့တွင်အရိယာမဂ်ခင်တရားကို၈ပါးအသင်္ခတအသင်္ခတမှန်သမျှတို့တွင်အသင်္ခတအငြိမ့်တနိဗ္ဗာန်ဒီနှစ်ခုဟုတ်ဒီနှစ်ခုဖြစ်တဲ့သင်္ခတအသင်္ခတတရားနှစ်မျိုးတည်းကအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဒီတရားနှစ်မျိုးကိုတော့မိမိတို့ထွန်းဖောက်သိထားပြီးဖြစ်ဖို့မလိုဘူးလားလိုရတယ်အဲ့ဒီအရင်အနည်းလေးစိုက်ထုတ်ပြီးတော့မှအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာကြီးညိုခဲ့မယ်ဆိုရင်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာအလှူဒါနကောင်းမှုကုသိုလ်တစ်ခုပြုခဲ့မယ်ဆိုရင်ဧကပုံညအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ကောင်းမှုကုသိုလ်တွေတိုးပွားလာလိမ့်မယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ကုသိုလ်တရားတွေတိုးပွားလာတော့ဘာအကျိုးရှိမလဲမေးကြရှိနော်ဧကအာယုဇဝနောဇာယတောကိတ္တိဒုက္ခဖလံဧကအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အာယုဇအသက်ရှင်ခြင်းသည်၎င်းဝနောဇာယုတ်အစင်းလှခြင်းသည်၎င်းယတောဇအချမ်းရံမြားပြားခြင်းသည်၎င်းကိတ္တိဇကြောဇောတရင်ကြီးမားခြင်းသည်၎င်းဒုက္ခံဇကိုချမ်းသာခြင်းစိတ်ချမ်းသာခြင်းသည်၎င်းဗလံဇကိုအညာအကြီးမားခြင်းသည်၎င်းဟောတိဖြစ်ပေါ်၍ပဝတ္တိတိုးပေါ်၍လာတတ်ပေ၏စဉ်းစားကြည့်စမ်းအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ကောင်းမှုကုသိုလ်တွေတိုးပွားလာတဲ့အတွက်သန္တရာခီးဆိုတာထင်ရှားရှိနေခဲ့ရင်ထိုသန္တရာခီးမှာမိမိဒီဘာဖြစ်ရမလဲအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အသက်ရှိခြင်းအကျိုးတရားတစ်ခုတိုးပွားလာမယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစင်းလှခြင်းဆိုတဲ့အကျိုးတရားတစ်ခုတိုးပွားလာမယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့အချွေရံများပြားခြင်းဆိုတဲ့အကျိုးတရားတစ်ခုတိုးပွားလာမယ်အသက်ပိုရှိမယ်ကျမ်းမာရေးသိကောင်းမယ်နော်ရုပ်သိလှမယ်အကောင်းစားဖြစ်တဲ့အချွေရံနေရှိမယ်အချွေရံညံ့ညံ့နေမရှိဘူးဘာဖြစ်လို့လဲအလွန်အစင်တက်မြင့်တဲ့ကောင်းမှုကုသိုလ်တွေကိုတိုးပွားအောင်ပြုစုပြုထောင်ခဲ့တဲ့အတွက်ဒီကုသိုလ်ကအကျိုးပေးပြီဆိုရင်အလွန်အစင်အတန်းမြင့်နေတဲ့အချမ်းရံနေတာတွေ့ရမယ်ဒီကိန်းကြီးကောင်းမလားမကောင်းဘူးလားကောင်းမယ်လို့တော့ပြောနိုင်တယ်ဒါသံဃာကြီးရှိကြရင်ပေါ့နော်အကောင်းစားကြီးတော့မဟုတ်ဘူးပေါ့သို့တော့လောကမှာတကယ်ကြီးစဉ်းစားကြည့်ပါမိမိအနတ်မှာခြံရံနေတဲ့ပုဂ္ဂိုလ်တွေကသူတော်ကောင်းကြီးဖြစ်မယ်ဆိုရင်မိမိလည်းစိတ်မချမ်းသာဘူးလားစိတ်ချမ်းသာမိမိမှလည်းသူတော်ကောင်းတရားတွေတိုင်းတဲ့အလွန်တိုးပွားပြီးမလာနိုင်ဘူးလားလာနိုင်နေဒါသိလို့တယ်
Mandrakiga Masonelo Shina, Lumene Duyara saying, Duragone Duyara, Madavula, Tatare, the easy, no? Trajami illegal dog, Javian, Doja Hobele, don't me illegal dog, Javian, or Papida. A tree and he got deep Boga, Machaja, a Joby got deep, Mahamu, no? No, these nearly do Jani Yaraga. Do John, Dilo and Yotosia, Lodilla. Malova, Mimiga, a sent down Yene, Ganigo, Maturongero. A sent down Yene, a tree and breed and Labiro, Masoabu, Cookame, no? Do not be let you trojin the deep Boga, Majao, no? You know, Mimiga, a sent Yene, Gana, Turomadi, Sensilo, Nia Nidago, Lololina, do some body. Hold on, Mala. A send down Yene, Gango, Maturanga, you know, Mimi, Pawajima, Chayani Radiga, a gown of the Biro, Chile, Matimu, Gango, Turonzi, a Kaga, choosing Gabo, Lore. Good in Yama, a send down Yene, Gamma, Bari, choosing it. Then Kadadia Manamiado, the Megan Shiba, Jimmy Diadi, a dozen, a miazo, a Saint Jezo, the Ave. The Saint Jezo, the Adigo, Yeni Zaito, Biroma, Mimiga, Dana, Deku, Jessa, Sayuga. Bema Jaja, Zayulu, Janjile, Janole, a dozen, a miazo, Yeranaduma, Jessa, Sayuga. At Lugan Pite, Yeranaduma, Gile, a Saint Jezo. At Lubere, Mimigo, Gile, Janole, Megan Shiba, Jimmy Diallo, Coso, at the Dinkada Diadigo, going near my temple, Dicare, Saint Jared, Daddy, came one here. A Lubere Boguya, Dandama, Saint Jared, Daddy, came one near. A Lugam Yaturu, Dandama, Saint Jared, Daddy, came one near. Saint Jared, Bogoduga, Saint Jared, Yeranaduma, upon it, Saint Jared, GC Wutu, a Suzuko, to a Sluran later, and Yegi, Quanira, Padilla, Mababu, thick count, no? Tamimiroma, Dilo Sinjabi, Momia needed. Kamo go to the Adigo, Turon Messi, Dili, Dragoni, Turon Lo Yahin, Aquilani, Messula, Di Queen, Lillo Doa, Jovam, Dovamla, Madovo, Lello, Macao, no? Lemmaslo demo. Papilole. Now that Mimiga, Nana Hidra, so on my dinner, Nana the Kuga, Mimigo, see you nearly. To see you needed Nandrama, Mimiga, Mapiole, Madonna at a Jody, Labi Yaman, so you maybe one everywhere, Mapipula, Chinely may that the easy, no? But what the Kugra, now that so on my dinner, Lekaya Mabe, low the low city, a low Masidi, Chisiva. So on no, Majin dinner, Lekayaro, no? To Lekayame, Boama, Mimi a Chayan Brigadi, and Niga Zonfided, Edu Inari suggested, no? Then Jade in the breed that she gave me when Chana Muduka, Mapinamula, a 10-year-old Pinam, no? You bring that Goga, Messenger, Mimi, the Messenger, Signori may take the deceiver, no? Not a go. Ega, and that's a Miazon Pede, I use at that Sia Jendi Lago, one of the US in Laba Jendi Lago, Yadoza, a tree and breed that Mabia Jendi Lago. These are just ordering the lagoon. Amadan Sinjere, Abazo, Amazon Pit, Namegoniam. Dine Lulogama, no? Dinamagi in a book with the Loga Masibula, Sijavare, Tamatava, Gilida, Magoni, Dida Madaliga, Sidan Law, Sija. Within a Yana Yama, Hovaga, Lava Dagara, Biloga, Dayo Soviro, as Yamagago, Santa be hotter at Dogan, Sija Pare, no? Within a Hanorigo, Kamyam Nisa Nidaga, Nabade, Lava, Lalava, Nisa Dada. Nabane Dagara. Ayode Kayamu, Diusaga, Nisa Dada. The Joga di Lalavago, Dika, named Swa, she. Lalavago, Mamemova, Badra Manira, Shidelo Nine, Sita, she. Tabine, Dagara, Abuzo Kayabu, Amiano Kayabo, Liza Kayabu Jada, Debiro, Luna Tonda. Logo Matiliza Dologi, Dicom Bea, Mimisoma, Pamsoma, Darmi, Bala Lugre. Logo Yomade Maliza Luga, do Nenema, Majafu Lalavago Benene, so and she be mellow. Yudi Canyene, Liza Canyene, Amiano, Canyene, Abuzo, Canyene. Kepunga, no? Amadan Lunan let a gilly, no?
Erica need to send a letter to Sojaro. Lalaba Ladikana and Sitasi. Paduma Buzojin Buzo Mabuzojini, Yudijin Yudim Mudijini, Mimi Dikanin, so ah, she. Davin Diloga. Kondre Name Jibo Jaro, Lujin Jazane, Nameji of Josajin. This is Haga, Mabel no? Did a good Dinyama, a gay good, a set a damien, Ganago, Bizo, Gotangay. Nameji on Giovanni Malogu, Lolo Gugune, Josodrin, Gaunet Rini, Pelali, Magamula, Gaunab, a Luciga, Yoraba, no? Nada go, Luca, go eat Chandaji, a bit of what she laid. Say eat Chandaji, a bit of what she may. Mimi Jenny Daga making Shibaga, no? David di making Shibaga, Dandraki must only let her go eat Chandaji, say Chandaji, a bit of what Yashi or your son bringing a song Mishula. She did. Those in the making Shiba, Jimmy Yadigo. Mimi Yona Dana as your Magawa be Dinila on Josan Tabo Magamula, take on it, no? Not a good Bala. Go Ajime, Nya Ajime. Pasilula. Kayabalani Bizo Nagara Gonaga. Then Jenny Dana Bugate, Dragoni, a put Kayafalaga Bizo Vida. No? And Dazo, Amazon Kid, Yeranado Mama, a Saint Jazon Kid, Luba Uto, Gisizugo. Magin Sheba, Jimmy Adia to the Nibo Mayadi, Mimiga Jessa, Saint Juge. Daja go Ajimamu, take Makedo, Nya Aga Nyaga Bugate, and then. Within a doga, this I go to the Tamaditi, Logamada, alone a Saint Damine, Yame. Vamuria, this I go to the Tamaditi, Logama, Betty, Bambina, Shima, Lelo, Meadide, Mamaditi Yame. To doga, this at Muria, this at Namuria, Choni, Abidi, adding that Anita Nibango, Triple Did, Logama, Betty, Bambina, Shima, Dricolo, Meadide, Shapuilo, Meadide, Yamu. To add the Gada Nida Nibago, Yao Jong Pin needed making Shiba Jimmy Diago Triple did it. Dina Haladiban, Pina Jini, Dini, Shafu Suzano, Matwin name did it. Diban Pina Jino, Bioniaga, Logama Diniga, Diban Pina Jinigo, Uda need a Bogoriga, Yalu Yoraba. No? Tajo. Did this a Libago Triple did it? Lamaditi, Yanidi, Yambina Rema, I say Ada, Amia Mazo, Yani Pibar. The ascender and your mother did it, Yanigo. What the Kuma Bigi Wawa, Kangan Kanga, Turon Tade, Dragon Apo, number one Deku, Yambina Jimabo, Makayano. When I got Bogate, Bisa Dila, Domadania, Mati, along Lobo, no? Pasilole. Soja Bazo, Rawanda Uga. Digani Gala Ati, Yonandama, Denkaradia, Anita Duka, another Atiadigo, Ayobi, Wadakugo, as soon that the best Soja, no? Marananazo, Madenkaradiari, Anita Duka, another Achago, 20 day. Zoriga, Zodore, and to Marananazo, Ayongo, Nota, Boa Dakuma, DC, the Britannia, Asian Boyne Duka, Sakayama, City. Marananazodi, Denkaradiari, Anita Achiago, Digaye. What the Madisi need a Britannia, Buendo Galadi, Denkaradiari, Anita Achago, Vesti. Marananazoga, Denkaradiari, Duka Achago, D. What the Madisi needed. But it's not in it, Boeing Saydoga, Denkaradiari, Duka Achago, Vesti. Marananazoga, Denkaradiari, another Achago, D. What the Madisi needed. But it's not in it, ancient Boeing Saydoga, Denkaradiari, another Achago, Vesti. Asian boys think good and got Anisa, then Karadiari, Anisa, Achadoka, another Achadigo. A good judge and Sincere Lillian, total 20, Dini, now the Aganu Eden, do need it. We did say as in the Gale, did the Karadiari, Anisa, Achadoka, another Achadigo, triple divo, careful Shiva Omla, Machida, Yabina de Gita, no? Asian way good and got Yabina Jima needed, no that the Yabina but the video, Jima or Celebi, Turonla and Lololina Trondo, Yanide, Raja, Yolia Wama, Go a, Nya, Jimare. Or what, Nandraki, the cook, Sura Mimi, Edward, Tinsha, Shini again. The Jodia, the Gairi, Malu Apula, Loat. Adazo, Amiazo, a Jodi Lola, Majohamula, Johan. Pajon. Adazo, Amiazon Kide, Yeranado Mama, you get. Adazo, Amiazon Kide, Yeranado Mama, Gahogudo, you get.
အသာဆုံးအမြတ်ဆုံးဖြစ်တဲ့တရားတွေကိုလည်းထိုးထွင်းသိခဲ့တယ်အင်္ဂါဘယ်နှချက်လဲ၃ချက်အသာဆုံးအမြတ်ဆုံးတရားတွေကိုထိုးထွင်းသိပြီးတဲ့အခါအသာဆုံးအမြတ်ဆုံးယရဏသုံးပါးမှာကြီးညိုခဲ့အသာဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာကောင်းမှုကုသိုလ်ကျက်ချက်ဆက်ကျိုးခဲ့ဒီအတွက်သန္တရာခီးဆိုတာကစီးကြိုခဲ့ရင်အသာဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားတွေကိုပဲရရှိလိမ့်မယ်နော်ဒီတော့မိမိတို့ကမန္တရာကြီးဆိုတာရှိနေခဲ့လို့ရှိရင်အစင်အတန်းမြင်မတဲ့ဘဝတစ်ခုကိုလိုလားတောင့်တခဲ့ရင်မိမိတို့ဘက်ကစိတ်ထုတ်ရမယ်အရင်ဟိတွေရှိသလားမရှိဘူးလားရှိတယ်နောက်တစ်ခုဧကတတတမိရာဝိဧကဓမ္မသမာဟိတောဒေဝဗုဒ္ဓမနုဿောဝဧကပတောပမောတတိဧကဓမ္မသမာဟိတောအတ္တဆုံးအမြတ်ဆုံးတရားနှင့်ထင်ရှားစွာပြည့်စုံသည်ဖြစ်၍ဧကတာအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးအားဓာတပိလူလေးရှိသောမေတ္တာဝိပညာရှိတဲ့ပုဂ္ဂိုလ်သည်ဒေဝဗုဒ္ဓဝါနတ်ဖြစ်သော၎င်းမနုဿောဝါမနုဿဗုဒ္ဓဝါလူဖြစ်သော၎င်းဧကပတောအတ္တဆုံးအမြတ်ဆုံးဌာနသို့ရောက်ရှိရသည်ဖြစ်၍ပါမောတတိနှစ်သက်ရှင်ပြဝမ်းမြောက်ရလေ၏ကြည်စမ်းအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားတွေနဲ့ပြည့်စုံပြီးတဲ့အခါအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာပေးလူလေးရှိတဲ့ပညာရှိသူတော်ကောင်းသည်လူဖြစ်ခြင်းလည်းဖြစ်ပါစေနတ်ဖြစ်ခြင်းလည်းဖြစ်ပါစေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယာတုဌာနတရနေရာဌာနသို့ရောက်ရှိပြီးတော့ဝမ်းမြောက်ရှင်ပြပြီးနေထိုင်ရပေလိမ့်မယ်ငိုမဲ့နဲ့နေရတဲ့ဘဝအစရင်တော့ဒီလိုဝမ်းမြောက်ဝမ်းသာနဲ့အဆင့်အတန်းအမြင့်မဆုံးနေရာမှာနေရတာပိုးပြီးတော့မကောင်းဘူးလားကောင်းတယ်အဆင့်တော့တချို့မြင့်တယ်စိတ်ချမ်းသာမှုမရှိဘူးကောင်းလားမကောင်းဘူးခုကအဆင့်လည်းမြင့်မယ်စိတ်ချမ်းသာမှုလည်းရှိတယ်ဘာကြောင့်လဲအလုံးစင်ကြယ်တဲ့အဆင့်အတန်းအမြင့်မဆုံးဖြစ်တဲ့အမြတ်ဆုံးကောင်းမှုကုသိုလ်တွေကိုတိုးပေါအောင်ကြိုးစားခဲ့လို့နော်ဘယ်ကုသိုလ်လဲအတ္တဆုံးအမြတ်ဆုံးဖြစ်တဲ့မဂ္ဂင်ရှင်ပါအကျင့်မြတ်တရားတွေကိုသိခဲ့တယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့အတ္တင်္ဂတအနိတ္တနိဗ္ဗာန်ကိုသိခဲ့တယ်သိပြီးတဲ့အချိန်ကမှအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးကိုလည်းကြီးညိုတယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးမှာအလှူဒါနတွေပြည့်ချစိုက်ကျိုးခဲ့တယ်